ကျေးဇူးရှင်မဟာဗောဓိမြန်ဆရာတော်ဘုရားကြီးနတ်တလူသာသနာပြုစခန်း၌18ရက်6လ68ခုနှစ်တွင်ဟောကြားတော်မူသောတရားတော်ဣထာပိခဝေကာယေကာယ ानु ပါတိဝိဟာရတိအာတာပိသံပသာနောတတိမာဝိနိယလောကေပိသာဒေါမနာတံဝေဒနာတို့စိတ်တို့ဓမ္မတို့လည်းပါဠိတော်ဒီတိုင်းမှာပဲဘိခဝေကိရိတာကိုချိုးဖဲ့ဖြစ်ပြီးလျက်ရှိကြကုန်သောသူတော်ကောင်းပေါင်းတို့ဣတာဘိကုဤသာသနာတော်၌ကိရိတာကိုချိုးဖဲ့ဖြစ်ပြီးလျက်ရှိသောသူသည်လောကီငါသွဲကြိုက်သွဲမကြိုက်သွဲမတိသွဲကြောင့်ဖြစ်ပြလျက်ရှိသောဤလက်ရှိရုပ်ခန္ဓာအပေါင်းနာမ်ခန္ဓာအပေါင်းတည်ဟူသောလောကတည်း၌အဘိဓါဒေါမနတံမရှုမိတဲ့ဖြစ်တတ်သောကြိုက်ဆွဲမကြိုက်ဆွဲတရားနှစ်ပါးကိုဝိနည်းယတတိငါဘာဝိခမနဘာအပြင်ပေဖြောက်လျက်ကအာတာပိကြောင်းညမပြတ်ထက်လျက်ကတ်လျက်ရှိသောဝရိယဖြင့်တတိမာတတိမပြတ်ရှုမှတ်လျက်ရှိသောမှတ်ချက်မှာအပြင်သာမသာနောမှတ်လျက်ပြီးလျက်မိလျက်ရှိသောအတိညာလေးဖြင့်ကာယေလီတိဟူသောအပေါင်းအစုနာတိဝါတိဟူသောအပေါင်းစု၌ကာယ ानु ပါတိအဆိုင်အခဲအလုံးတရတန်တန်နမိတ်မရှိအပေါင်းအစုများသာရှိဟုရှုရရှိလျက်ဝိဟာရတိနေ၏တဲ့ဓမ္မာသတိပဋ္ဌာနာသုံးရဲ့အဖွင့်လေဟောအနုပါဒနာ၄ချက်ရဲ့ပထမဆုံးပါဠိတော်ပါအဲသူပါဠိတော်လေးကတော့ရာတို့ပြောရင်တော့ယောဂီတို့နေတိုင်းသုံးနေတဲ့ရွာသေးသုံးပစ္စည်းဖြစ်တဲ့မတိရင်ကြိုက်မတိရင်မတိမှကြိုက်လို့ရတာဟုတ်ပဲအဲ့ဒီကြိုက်တာလေးကြိုက်တယ်လို့မရတဲ့အခါအလိုမကျအားမရတဲ့စိတ်ကလေးကိုခဏခဏဖယ်ထားလိုက်တာမှလို့ဆိုလို့တယ်ဒါတင်တယ်ခင်ဗျားတို့ခဏအဲ့ဒါလေးဖယ်ထားလိုက်တာမှလို့ပြောတာလားဟုတ်ကလားအဲ့ဒါလေးကိုဖယ်ထားပြီးတဲ့အဲ့ဒီနောက်ကဝရိယတွန်းအားရတတိနောက်ကထင်လေအဲ့ဒါလေးကတခါတည်းတတိလေးရှုတူတာအောင်ကြောင်းညာမပြစားရည်တဲ့ဗျအဲ့တော့အဲ့ဒီဝရိယလေးရဲ့တွန်းအားလေးတိုင်းတတိလေးကရှုတူပြီးတော့ရှုွက်ထဲမှာအပေါ်ယံသီးကအတွင်းသီးအစင်းသီးအဲ့လောက်ထိမိပြီးအောင်ထိုးတယ်ဗျအဲ့ဒီထိုးပေါက်တော့ဒီလေးကနောက်ကလိုက်ပြီးတဲ့ဗျအဲ့လိုပြီးလို့ရှိရင်လည်းခမည်းတော်ရှုွက်ထဲမှာဝင်လေရှုလိုက်လေငါမရှိသူမရှိတန်တာမရှိနမိတ်မရှိအပေါင်းအစုများတာရှိတယ်သွားအဲ့လိုဒီပြီးနေကြသမ်းပါလို့ဆိုလို့တယ်ဗျမှန်ပါဗျာအဲ့ဒါလေးထင်တယ်ဟင်သူပါဠိတော်ရဲ့ဆိုလို့ကြတော့ဒါပဲခင်ဗျားတို့ရွာထဲပြီးနေတဲ့အပီလေးနဲ့အဲ့ဒီမတိကြိုက်ကလေးနဲ့မတိကြိုက်ကလေးကိုလိုက်လို့မရတိုင်းအားမရတဲ့ကလေးကိုခဏဖယ်ထားလိုက်သားနဲ့ဟုတ်တယ်နဲ့ဒီခဏဖယ်ထားပြီးခင်ဗျားတို့ပင်ကိုစိတ်ကလေးထင်တယ်ဒီသူတို့မပိုင်ပင်ကိုစိတ်ကလေးနဲ့ကြံတော့မယ်ထင်တယ်အဲ့ဒီပင်ကိုစိတ်ကလေးရှိလေတုံးရတဲ့အဲ့ဒီဝင်တော့ဝင်ပြီးထင်တယ်ထွက်တော့ထွက်ပြီးအဲ့ဒါပင်ကိုစိတ်ထင်တယ်အဲ့ဒီပင်ကိုစိတ်ကလေးနောက်ကဗျာတဲ့တတိလေးကိုကတ်ထားလိုက်ဗျာတဲ့အဲ့ဒီတတိလေးတိုးအားရှိအောင်များတဲ့ကြောင်းရိုက်ဆိုင်တဲ့ဝိရိယလေးကနောက်ကပြီးတော့တတိလေးနောက်ကတင်ပြီးနေလိုက်ဗျာတဲ့ဟုတ်ကလားအဲ့ဒါကြောင့်ဝင်တယ်လို့ထွက်တယ်လို့ဆိုတာအပီလေးတွေပြီးလာပါလိမ့်မယ်တဲ့ဟုတ်ကလားအဲ့လိုပြီးလာလို့ရှိရင်ဝင်လီကြီးကအလုံးကြီးအချောင်းကြီးဘယ်လူကြီးဘက်နာကြီးပေါ့လေဟုတ်ကလားဝင်လို့ခံရတဲ့နှာခေါင်းကြီးကရှုပ်သွားပြီးတွန်းသွားပြီးပွာသွားပြီးတို့ဘာလို့ပွာလာပြီးရှုပ်သွားပြီးအဲ့ဒီကခင်ဗျားတို့အဆိုင်ခဲဟုတ်မဟုတ်ဆိုတာမင်းအောင်ကြည့်ကန်းလို့ခေါ်ဒီပြောတာဆိုတော့ဒီအဲ့ဒီကကြဟိုဘက်ကလည်းအေးမှုနွေးမှုဒီဘက်ကလည်းအေးမှုနွေးမှုတွေတိုင်းလှုပ်ကနေတွေ့နေမှထင်တယ်ဟဲ့အဲ့ဒါလေးကကြိုင်လို့ရသလားမရပါဘူးအဲ့ငါနှခေါင်းဆိုရှိမလားအဲ့ချိန်ရှုပ်ရတဲ့မှရှိဘူးအပြင်မှာကြည့်နေတဏ္ဍာနမိတ်ကြီးမှန်နေကြည့်ကတော့တဏ္ဍာနမိတ်ကြီးတွေ့မှာပဲဒီရှုပ်ရတဲ့မှာတိုင်းနှခေါင်းရှိလို့လားမရှိပါဘူးလီဟောရှိလို့လားမရှိဘူးရရှိဘူးရဟင်ထင်းနဲ့မိဘူးတိုက်လို့ရှိရင်ပေါ့လေထင်းနဲ့မီးနဲ့တိုက်ရင်မိဘူးထွက်နေတယ်လို့လေမှန်ပါဗျာထင်းနဲ့မီးနဲ့တိုက်တာမိဘူးဆိုတာကနည်းနည်းဘုသူတာပေးရတာခရင်ပါဗျာတို့ဆန်ဆက်တို့စပက်ဆက်တို့
ဒီမောခေါင်းနေကြီးတို့ကထွက်နေတဲ့မိဘူးကြီးတွေလေအဲ့ဒါထဲထဲရှိတဲ့ဟိုလောင်စာနဲ့မီးနဲ့တွေ့တဲ့နေရာကထွက်လာတာမဟုတ်ဘူးလားအဲ့ဒါကြီးခေါင်းနေတိကကြည့်လိုက်ရင်တပိလုံးကြီးတန်တန်ဟိဟင်တခါတော့ဘယ်လောက်ဟိုတရားလောက်တလန်လောက်ရှိတဲ့ချောင်းကြီးဟိနဲ့အဲ့ဒါမိကိုမုံလေးတွေတောင်းစုထားတာမဟုတ်ဘူးလားအေးအဲ့တော့တို့ဒီမှာလဲအပြင်ပိုင်းကကြည့်ရင်တော့ဝင်လေးဟာအလုံးခဲလို့ထင်ရတာပဲလေဟင်တကလားလုံးလေးကဲတို့တက်လိုက်ကြလိုက်ယောဂီတို့ဒီလိုလဲလျှောက်တာတွေ့ပါလားဟုတ်ကလားဗျအေးတခါတည်းတို့ပါတော့ဖျောင်းနေကြောင်းလေးကဲတို့တက်လိုက်ကြလိုက်ဒီလိုလဲလျှောက်ပါဗျဟုတ်ကလားဗျဒါလေးဒီကြာရွှေရွှေနဲ့တခါတည်းဒီတဏ္ဍာမိတ်အချောင်းလေးကနေတဖြည်းဖြည်းရွှေရွှေနဲ့တခါတည်းပြီးသွားတယ်လို့လဲလျှောက်တယ်ဗျတိုးလာတယ်လို့လဲလျှောက်တယ်ဗျဟုတ်ကလားဗျအဲ့ဒီပြီးသွားတယ်တိုးလာတယ်ဆိုတဏ္ဍာမိတ်ကလေးတီးပင်လေးအဖိုင်ခက်အလုံးတရရှိမရှိကိုစိုက်ကြည့်သမ်းပါဦးလို့ပြောတာဗျဟုတ်လားခင်ဗျားတို့ပြောနေတဲ့အလုံးလေးပဲဖြစ်ဖြစ်လေဒါသူ့ဘက်ကသူ့ဘက်ကကိုယ်တကာချင်းနဲ့နှာခေါင်းကြီးရတခါတည်းဘွာလာလိုက်ရှုပ်သွားလိုက်ဒီလိုထင်တယ်ဟဲ့တခါတည်းပြင့်တွန်းလိုက်ရင်နှာခေါင်းကြီးရတခါတည်းနောက်ပြန်ဟိုတုံသွားလိုက်တယ်ဟဲ့တခါထွက်ပြီးကြတော့တခါရှိပြန်ရှိထွက်လာလိုက်တယ်ဟဲ့အဲ့ဒီတွေ့ရတဲ့ကိုယ်ဘက်ကပြီးလို့နှာခေါင်းရမှန်မှန်မမေ့တွေ့နေတယ်မိဒါလေအဆိုင်ခက်အလုံးတရမရှိဆိုတာမြင်အောင်ကြည့်စမ်းကွာဟုတ်ကဲ့သူ့ဘုကာယီအပေါင်းအစုများရှိတာကိုကာယ ानु ပတိအပေါင်းအစုများရှိတယ်လို့မှတ်ချက်ချနိုင်တော့အောင်ရှုလိုက်သမှာလို့ဆိုတယ်ဟုတ်ကဲ့အဲဆိုကျင်တော့ဘယ်ဟိုငါရှိမရှိဒါကိုယောဂီကိုခွဲခိုင်းနေတာနဲ့တူပါတယ်ဟုတ်ကဲ့ဟင်ငါကူငါဟာငါဥစ္စာသွားတယ်နဲ့ဟိအဲ့တော့ငါနှခေါင်းတယ်နဲ့ဟင်ကျုပ်ဘယ်တည်းမှာရှိမရှိမရှိတာရှိရောရှိတယ်ဗျတို့နေနှခေါင်းကြီးသိနေလို့တဲ့တို့နေတစ်ဖက်ထဲတွဲလို့တဲ့ပုဂ္ဂလာဗျာရှိလို့မရှိဘူးလားခင်ဗျားတို့ပြောတာရှိနေသေးတယ်ဗျဟုတ်တယ်လေမရှိဘူးလားပြောတာရှိနေသေးတယ်ဗျဟုတ်ကလားအဲ့တော့မဟာပฏิပဌာနာတုတ်ရဲ့လို့ခေါင်းပြီးမှာဟောတာလားတို့သူ့ရဲ့ပါဠိတော်နောက်ပိုင်းဟောတော့အာတာပိတံမသာနောတတိမာလို့တုံးချက်ဟောတယ်တင်တယ်ဟင်ဘာဖြစ်လို့တော့ဒီတတိပဋ္ဌာန်ဆိုတာတတိရှုမှတ်လေးကပဋ္ဌာနာကာယဒီခြင်းဆိုတာကိုထားဆိုတဲ့နေရာလေးကိုတတိလေးကိုစိတ်ခွာမြင်းတယ်လို့မြင်ရအောင်ပြောတာတင်ကြအဲ့လိုမျိုးရတော့ဝရိယမပါဘဲနဲ့ရမလားအတိမပါဘဲနဲ့စိတ်ဝင်စားမလားမရဘူးဒါမှဒီသုံးခုကတွဲတဲ့ဖြစ်လို့ဒီကြတော့အတူဟောထားတာလားဟုတ်ကလားယောဂီတို့ဒီနေရာရောက်နေတဲ့အခါကြလို့ရှိရင်ဖေရများကသူတို့တန်ညာနဲ့ဒီနေရာကိုတတ်လှမ်းတတ်ပါလေဟုတ်ကလားဟင်သူဘုံလာရတဲ့မှာတတိကိုရှေ့တန်းတင်ပြီးတိုက်နေတဲ့ဖေရများတို့ကြတော့ယောဂီဒီနေရာတတိကိုစူးစူးစိုက်ကလေးထားလိုက်လို့ပြောတတိစူးစူးစိုက်ထားလိုက်ဆိုတော့ဒီဝရိယအကြောင်းရတရားမပါလို့စိုက်မလားရာစိုက်ရမယ်လို့ဟင်ပြီးတော့အတိမဒီမှာကအောမပါတဲ့နဲ့ကိုရမလားဗျာမရနိုင်ဘူးဗျာအဲ့တော့တတိစိုက်ထားလိုက်ဆိုလဲဝရိယရဲ့တတိရဲ့အတိရဲ့သုံးချက်ဟာတော်တော်ပါနေရမှာလားအဲ့ဒါတို့စာတော့တံပယုတ်တာတရားတဲ့ရှင်ဘောရှင်ပဲတရားတခုကြိုင်လိုက်ရင်တင်းခုလုံးပါတယ်တောင်သူ့ကိုရှင်ဘောရှင်ပဲတရားလို့စာတော့သုံးမှာတဲ့ဗျာဟုတ်ကလားဝရိယကိုရှည်ရန်တေးပြီးတော့ကိုဒီကိရိတာကိုဖြတ်သိမ်းနေတဲ့ဆရာမြတ်တို့ထံကိုယောဂီတို့ရောက်လို့ရှိရင်ယောဂီဒီများဝရိယတွေတိုးပေးဒီလိုပြောပြီးမှထင်တယ်ဝိသဝထူးထင်တယ်ပဒနာကရှုတာထင်တယ်လေအဲ့တော့ဝိပဿနာရှုလို့မခိုင်းတော့ပါဘူးဝရိယတွေတိုးပေးလို့ပဲခိုင်းတော့မှာဗျာဟုတ်ကလားဒီလိုစိစအာမစူးဆိုင်အားတို့လားဒီလိုတို့ခုဒီနေရာနဲ့ပြောရင်တော့ပြိုကင်းမှစိုက်ချင်းဘူးလားပြိုကင်းကပြိုတဲ့ကလေးပြိုသားလေးတွေတက်လာပြီကိုဟဲ့ဒီနှုတ်လို့မကြိုးတော့ဘူးမပဲ့တော့ဘူးကိုဟဲ့အဲ့လိုပြိုကင်းပြိုသားလေးတက်လာလို့ပြိုသားလေးရင့်လာလို့တုတ်လိုက်လို့ဆွဲလိုက်လို့ရှိရင်မကြိုးမပဲ့တဲ့နေရာမျိုးကြမှာစိုက်ချင်းပြောင်းရတယ်ပြိုတာမတက်ခင်သွားနှုတ်တော့ပဲလို့နေမလို့ဟုတ်ကလားခုတည်းချိုးရောက်ကြီးတွေဟောပြကုန်ဘာဖြစ်လို့ပြောလာတာဘယ်လိုဒီပြောတဲ့ကရင်းလားရမောင်းလေးပဲဒီလားဟာပြောတာဘယ်လောက်ထားရတော့ဟုတ်ပါပြီကြောက်ဘူးတာရှူဘူးသိပါတယ်ဟုတ်ကလား
นี่เราคือดีอย่างนี้จูราหนุ่มตัวเป็นลูกนี่ตรงจับกูยอละใจใส่กินลาวาอมละทำงานไหนมันก็ยังเราเป็นลูกยิวเชื่อตัวมาปุ๊บโอ้กระลาจ้ะนี่เราดีตาเราบิวกินบีใส่ชิ้นลูกยอมาบิวตาเต็มมาบิวเนาะตัวดีลูกยอลูกยอมาบุตาเราตาดูว่าเราว่าไปนี่มีชีวิตตัววายิ่งยิ่งเนี่ยตัวตัวบิวท่าไปเสียท่าไปถึงเลยเสียเราดูบัวเสียท่าไปนี่มีชีวิตตัววายิ่งยิ่งบ่ถึงเลยมีชีวิตตัววายิ่งยิ่งบ่เราโยกีชอบไปโยคนเสียโยคนง่ายยิ่งพอได้รู้เท่านี้เนี่ยคุยถึงเลยผู้เป็นรูปดูพอเราผู้บุผู้ยุโอ้ขลาดเลยมันด้วยอะไรมันบาดีบ่โยกีด้วยอะไรได้ส่วนเนาะด้วยนี่เราเบื่อเราบ่ใช่แต่ดีๆอ่ะก็จำมุดยาบ่โอ้ขลาดอ่ะดีกว่าจะก็จำมุดเนี่ยแล้วအဲ့ဒါဒီနေရာမှာယောဂီဝရိယလေးတိုးလိုက်ဆိုလေတတိနဲ့အတိမပါဘဲနဲ့သူ့ကြီးတဲ့တိုးလို့ရသလားဗျာမရပါဘူးဝရိယတိုးလိုက်ရင်တတိနဲ့အတိပါပြီးသားကမှတ်တော့ဟုတ်ကဲ့ဒီနေရာမှာပညာကိုရှင်းသွားပြုပြီးတော့တိုက်နေတဲ့ဆရာများတို့ရဲ့ထံကိုယောဂီလောက်ပါယောဂီဒီနေရာပြီးလေးမြင်းမြင်းကတ်ထားလိုက်တော့ဒီလိုတပြောလို့မထင်ဘူးဒီလိုပြောတော့ဟောဒီเจ้าညဆိုင်အဝရိယရဲ့တတိရမပါဘဲနဲ့အပိကြီးတဲ့ကတ်လို့ရသလားဗျာမရဘူးဟုတ်ကလားတော်ဥပမာပြရရင်တော့ဒီနေရာဓာတ်ထည့်ရင်လက်တံဖို့လိုတော့တယ်ခင်ဗျဓာတ်ထည့်ရင်လက်တံရမကြအဲ့တော့ဟိုတစ်ဖက်ကအရာဝတ္ထုကိုခုတ်ချင်တဲ့အခါဓာတ်ကခုတ်မှာနော်တို့တော့ဓာတ်ခုတ်တဲ့ပုဂ္ဂိုလ်ဓာတ်ကင်လို့မရဘူးတရိုးကင်ရမှာမဟုတ်ဘူးလားတရိုးကင်နေမဲ့ဒီတရိုးကိုကင်နဲ့လက်ကလက်မလက်ဖကောင်းမှာနော်လက်မလက်ဖကောင်းမှာဘုဘကအရာဝတ္ထုကိုပြတ်လို့တဲ့နေရာကိုပြတ်လို့ရတာမဟုတ်လားကိုဖြတ်လို့တဲ့နေရာဖြတ်လို့ရတာမဟုတ်ဘူးလားအဲ့တော့ခုတ်မှာကတော့ဓာတ်သွားပဲဗျာကင်ရမှာကတရိုးဗျာကင်နာကလက်ဗျာအဲ့တော့ကျောင်းရဆိုင်အားဆိုတာလက်နဲ့တူတယ်ထင်တယ်တတိပြီးလက်ကင်နဲ့တူပါတယ်တူတရိုးနဲ့တူတယ်ဟိအတိပြီးပြီးရရှိတော့ခွဲချုံပြီးရမယ်အတွက်အဲ့ဒါတတော်နဲ့မတူဘူးလားဖြစ်ကျင်တော့အရှိကိုအရှိတိုင်းပြီးကျင်တာပါပဲဗျာဟုတ်ကလားတို့တော့ဒီလေးကလေးနဲ့မဖြစ်လို့ဒီဝရိယနဲ့တတိကိုပြောနေရတာပါဟုတ်ကလားဒါမျိုးယောဂီဓာတ်နဲ့ခုတ်ချလို့ဓာတ်တိုင်းကိုရှာသွားမှာပေါ့အဲ့တော့တိတ်ကတိုင်လို့ရလို့လားနေဒီလိုနေသူတို့ဓာတ်ရသလားနေအေးကန်းဆိုရင်တော့သိရဘူးလားဘယ်လိုမှမသိလို့ရဘူးထင်တယ်အဲ့တော့သူ့နိုင်တော့သူ့နေရာကကိုင်းထားလေသိလည်းမိယာဖြစ်တဲ့စိတ်တေးဒီတတိကိုသိရမိယာရင်းဖြစ်လို့သူ့စိတ်တေးလို့တို့သာလို့သုံးထားတာဟုတ်ရဟုတ်ကလားအဲ့တော့တို့ဒီလိုမှတ်နေတယ်မှတ်နေတော့ကိုတို့ရှုွယ်နဲ့မတကလေးတဲ့အောင်တရမပရိကံယူတဲ့ကနာတိဝတိကလေးပฏิပို့တာတယ်နဲ့အင်းပရိမုခံတတိတပိတဝါတော့ဒီထားမယ့်နေရာလေးကိုတတိလေးကိုရှေ့ရှုပြလိုက်ပါလို့ဆိုလိုတယ်ဟုတ်ကလားဒီဝင်းနေမမဘူးလားထွက်ရင်ထွက်တယ်မမဘူးလားအဲ့ဒီနေရာမှာဝင်တဲ့ခါကိုဝင်လေးတိုင်းဝင်ဒီလေးရှိမှထင်တယ်အဲ့ဒီနေရာမှာတို့ဘာလို့ရှူလို့ဒီကလေးမရှိဘူးလားရှူလို့ဒီကလေးရှိလိုက်တဲ့အချိန်မှာရှူမှုဆိုရဟာဒါကြောင့်ရဆိုင်တဲ့အပြင်ဝရိယထင်တယ်ဟိရှူပေးလိုက်တာလေဒါကြောင့်ရှိုက်လို့ဒီကလေးပေါ်လာတော့ရှိုက်မှုဆိုတော့ဘူးလားအဲ့ဒီရှိုက်ထုတ်တာလည်းဝရိယထင်တယ်ဟိရှူပေးလိုက်တာလည်းဝရိယထင်တယ်ဟိဝရိယမှာဆွဲမပေးဘဲနဲ့ရှူမှုဖြစ်မလားအေးဝရိယကမှဟိုရှိုက်ထုတ်မပေးဘဲနဲ့သူ့ရှိုက်မှုဟောဖြစ်မလားဗျာအဲ့ဒါအပြင်ဝရိယခေါ်တယ်ဗျာအဲ့ဒါအပြင်ဝရိယအဲ့ဒါဥထာဏဝရိယတို့လို့တုံးလို့ရတယ်ဗျာသူတို့ဘာလို့ထားကြလုံးလောက်ရှိနေရတဲ့ဝရိယတွေခေါ်မှာပေါ့ဗျာပြီးတော့ရောက်ပြီးတော့ဘယ်နဲ့ကြိထိုင်နေဘယ်လောက်ထိုင်နေဘယ်နာထိုင်နေဘယ်နဲ့ကိုယ်ခန္ဓာကိုယ်ကိုလူတွေနေရာပြောင်းရွှေ့သွားပြောင်းသွားဒါလည်းဝရိယတွေပါပဲဗျာဒါလည်းပြင်ဝရိယတွေပါပဲဟုတ်ကလားအဲ့တော့ဒီလိုလေးရှူမှုကြောင့်ရှူလိုက်ပြီးဒါဝရိယပြင်ဝရိယကတင်ပေးတာတယ်အပြင်ဝရိယဒီပြင်ပေးတော့ရှူတယ်ဆိုတော့အမှတ်ကမလိုက်ဘူးလားဗျာဟင်ဟုတ်ကလားရှူတယ်လို့မှတော့အဲ့ဒီရှူမှုနဲ့ရှူတယ်မှတ်ချက်နှစ်ခုဟာတခါလဲတွဲပြီးစပ်တော့နောက်ကကြောင်းညဆိုင်အားဆိုတာတတိနောက်ကကြောင်းညဆိုင်အားဆိုတဲ့အတွင်းဝရိယလေးရှိရသေးသဗျာဟ
era udu saru sintetika wariya lo tong ma de bia tu de ni tati ne ko kwe pyo lu bo le di le wariya ne ko kwe pyo wa ma boဟုတ်ကလားဒါဒုဝရိယလို့သုံးလိုက်ကြဟုတ်ကဲ့ရှုွက်တည်းလေးကိုတခါတည်းဒီပတိလေးတိုက်ကြတော့အောင်နောက်ကနေတွန်းအားပေးနေတာလို့သဘောပေါက်လိုက်ဗျာအဲ့လိုတွန်းအားပေးလို့ရှင်အထုခါသာယောဂီတယောက်တော့အရင်တော့ကဘာမှမသိတာနဲ့ဆိုင်တော့ဝင်းနဲ့ထွက်တယ်လောက်တော့ပြီးတယ်ထင်တယ်ဗျာဟင်သူဝရိယနဲ့သူတတိထိုးပေါက်အားရှိသလားပဲသူလိုက်ပြီးရတာထင်တယ်နောက်တော့အေးတယ်နှွေးတယ်ပြီးဘူးလားဗျာအဲ့တော့လည်းဟိုကဝရိယကနောက်ကကြောင်းရဆိုင်အတွန်းအားလေးနဲ့ဥပကတတိရဲ့အတွင်းကိုထိုးပေါက်အားလေးတိုင်းပဲအပီလေးတိုးမလာဘူးလားဗျာအဲ့ဒီအပီတိုးတာညံတက်တာလားအပီတိုးတာနဲ့ညံတက်တာတူတူခမရတို့ဒီကထောင်တက်ပနေနဲ့ဟင်ဒါရီရင်းကဝန်မန်းပြီးထွန်မန်းပြီးသာအခုအေးပြင်းဝေးပြီးဆိုရင်တော့အပီတိုးမလားဗျာအဲ့အပီတိုးလားလဲခုနပြောတဲ့ဝင်လို့ဖြစ်လာရင်ဝင်နေအားလေးဆိုင်လိုက်အဲ့တော့ဝင်မှုလေးဖြစ်လာပြီအဲ့တော့ဝင်နေလို့မှလိုက်ပြီးတယ်ဟဲ့မှလိုက်တဲ့ကြောင်းရစာရတွေကပို့လိုက်ပြီးတယ်ဟဲ့အဲ့ထွက်လို့ပေါ်လာတော့တခါထွက်တယ်ဆိုတော့ထွက်လို့ကိုရှိုက်မထုတ်လိုက်ဘူးလားအဲ့တော့ထွက်တယ်လို့မမှလိုက်ဘူးလားအဲ့တော့နွေးတယ်ဆိုတော့သိမလားဘူးလားအဲ့ဒါလေးဒီကြဒီလိုပဲစုံကြီးစမ်းကြီးသူတွားနေတယ်အဲ့ဒါလေးမှတ်နေတဲ့ယောဂီတရားဟာအေးလှုပ်လှုပ်နွေးလှုပ်လှုပ်ဆိုတဲ့လှုပ်လှုပ်ဆိုတာပိုးလာလိမ့်မယ်ဒီလိုလိုအေးဒီနဲ့ဆိုင်တော့အေးလို့နွေးလို့ဆိုရင်အတိတိုးမလာဘူးလားအဲဒီလိုပညာတက်တာပေါ့ဗျာဟင်အေးဒီကြီးတဲ့ဆိုရင်တော့ညာတက်တာဟုတ်ကဲ့လားအေးလို့နွေးလို့ဆိုရင်တော့ဒါညာစိတ်တက်လာပြီနဲ့တူနော်တက်လာပြီတက်လာပြီခင်ဗျာဟုတ်ကလားဗျာတက်လာပြီအဲ့ဒီအေးလို့နွေးလို့ပေါ်နေတဲ့ခုနကရှူလူမှုပေါ်လာတာနဲ့တခါတည်းရှူလိုက်ပြီးအာယူပြီးအဲ့တော့ရှူတယ်လို့မှတ်လိုက်ပြီးရှူတယ်လို့မှတ်လိုက်တာနဲ့အဲ့ရှူမှုလေးနဲ့ကိုတခါနောက်ကနေကြောင်းရဆိုင်ပြီးတော့အထဲတဲ့ကိုအထဲဒီကိုသိအောင်အတွင်းဒီအဖင်းဒီကိုသိအောင်စိုက်ပြီးရှူလိုက်လို့ရှိရင်ဒီသုတ်လုတ်ကလေးကမြင်းနေမကောက်ပြီးနေမကောက်မြင်းမလာဘူးလားဗျာလေတန်းလေးကမိဘူးကြောင်းလေးလူပဲဟုတ်ကလားဟင်မိဘူးတန်းလေးလူပဲအယောင်လေးကဘယ်လိုလေးပဲနဲ့ဟုတ်ကလားအခုတို့အဝိုင်းလေးတို့နဲ့မလာကြဘူးလားဗျဒီလိုတည်းအေးလုံးလုံးငွေလုံးလုံးနဲ့ပြီးတာနဲ့ခုကပြီးလို့မဝိသက်ခုံဥဒပါရီညာနာဥဒပါရီမျက်စိနဲ့မြင်ရတယ်လို့ဉာဏ်မျက်စိနဲ့ကိုမြင်မိရတာမဟုတ်လားဗျဒီလိုဆိုအတိတိုးသလားမတိုးဘူးလားဗျအေးလုံးလုံးငွေလုံးလုံးနဲ့ရနေရင်တော့တိုးမယ်လို့ခေါ်မလားရက်နေတယ်လို့ခေါ်မလားဟုတ်ကလားဟင်ဒီလိုတွေရနေတယ်လို့ပြောမှာပေါ့ဗျအဲ့လောက်ထိသိရကနေမြင်လာပြီဆိုရင်တိုးလာပြီထင်မဗျာတိုးလာပြီနော်တိုးလာရင်တက်တော့ဟင်တိုးပြီးမတက်ရင်တော့ဘယ်လိုလုပ်ဟင်တိုးမတက်ရင်ကခက်ကြီးကမလာဘူးဟုတ်ဘယ်လိုလုပ်ကျိုင်းမဟုတ်ကလားဟင်အထက်လည်းမရောက်အော်လည်းမရောက်နဲ့ဘယ်လိုလုပ်ဟင်တိုးတက်နေမှာတိုးနေရင်တော့တက်တော့ဗျာဟုတ်ကဲ့အဲ့ဒီမှာရှိတယ်အရေးအောင်မှာတရားခံနှစ်ယောက်ခဏရှိတယ်ဟုတ်ကလားဥမမလေးကလေးပေါ်နေပြီဒါလေးလေတို့ပြောရမှာဆိုရင်ပေါ့ဗျာဒါကတော့အဲ့ဒီပေါ်လာတဲ့နမိတ်ကလေးကခုနမနောจิตကလေးပေါ်လို့ထင်တယ်ဒီမို့မတိမှုကိုရှုမှတ်မှုနဲ့ဖယ်လိုက်ပြီးထင်တယ်မောဟရှိသေးလားမတိမှုဆိုတာမရှိတော့ဘူးဟင်ဒီတော့ပြင်းငင်းငိုင်မှုဆိုတော့မောဟဟောရှိသေးလားကျောင်းလို့မောဟဟောရှိသေးလားသဝေသဝမောဟဟောရှိသေးလားဘာမောဟမှရှိဟုတ်ကလားဒါမှမဟုတ်ပညာသိဖြစ်တဲ့မောဟဟောရှိဦးမလားမရှိဘူးဟုတ်လားကြည့်ဟဲ့ဝဲဟဲ့ငါသားငါသမီးရဲ့တွေးမှမတွေးရင်အဲ့ဒါလည်းသိတော့ဘူးလေအဲ့ဒီအဝိဇ္ဇာသိတယ်အကုန်တောက်ပြီဒီလိုဆိုရင်ကြိုက်စိတ်နဲ့မကြိုက်စိတ်ဝင်နာသေးသလားဗျာဒီတစ်ချက်မှလည်းဟောင်းဝင်မတွေးတာတည်းကဘာမှဘယ်တာမဟုတ်လားတစ်ချက်ဒီနေရာကိုစိုက်မှန်းနေလိုက်လို့ချင်းအာယုအတိအသိနောက်ကိုစိတ်ကလေးလိုက်မသွားတာရှောင်းလို့အပြင်ပြလိုက်တဲ့ဝိခံမနာမဟုတ်လားဗျာဟင်အဲ့တည်းကဘုဝိခံမနာသွားဟောအထူးလို့ဖို့လူသေးလို့လားဟင်အဲ့လောက်ဒီဒီမှအားလေးကောင်းလာလို့
都把人为不不个阿不行公路，都莫离得阿公路行，你碰他的钉，都出把人比你要还不拉不啦？哎，养出人一家呀，好个，那个别的朋友你要么这边我们朋友行，你们弄的哈，不管出到屋家，那个么拿起打好不拉不啦？那个你们拿起打给你包来，么拿起打也行嘛，就当你的利益也偏哪里？因为你那因为你那个年底的呀，那个哎，你们拿起打不上不了，已经打不下去了，不的呀。你这个阿弟忙不？我拿起打个阿弟那忙不？有个都朋友嘛。他那路是的，在边路交卡都那路路说，阿弟给么来是的，都给你啥的，对不对？在这嘛有个很，在这嘛的朋友那都得不呀？在这个哎，朋友说哦，哎，娃呢？娃子呢？在这我什么呀？好不啦呀？哎，你在那帮你听下呀？家哪里的哎，路当帮个呀路的，攀啥呀？给么来都不攀那个，大家炒油攀那个，炒油攀个呀一天的，那你来攀那一天的，哎呀，我攀那一天的，对我呀，对我呀，对，我们当上肯定还不老花，肯定还都不一样，肯定给么啦。他炒苦家的就都给么啦，好听的，肯定得给么啦一路多了嘛的，不老花么了，别看来了，都没拿起打不离了嘞，这第没拿起打个，养困难个保温里个，路看不没事，碰我们没事的，没拿起打过的了，你嘛养出了一家啦，这米不当里个都做个。都就来这个啦，我弄的个都，你嘛的奥白你嘛家的，谁讲的了？的谁第一讲家的，他妈的你没个讲的吧？这台湾你那朋友的过来吧？这哈拉的没有，这哈拉的没有，好个啦呀？比如养的讲的咋办嘞？这里边呢，农民都的哈的我米谷都把中国我飞机米谷路的，这哈的米谷不记的不。路养牛的，今天咱们到你未来的第一个桥路包回，美国包的路包回去嘞。这个阿公来那暖路没养路，都把那瓦工的几个都听嘞。现在到排长火了，排长路去朝你的漂亮朝你个都，但是多少个出生的，好个啦。那个养鱼的生节的嘛生节的，一样啊，大家表你的，好个啦呀。这个嘛阿公那不嘛，你也打的起来瓦养不啦？咱来估计你也不能毛，马了比白马了，梅叶、牛叶、树叶、沙家叶，谈那个比你嘛？这个嘞要给你苗空的路空的嘛？那没个嘞，苗叶路个来的嘛？对不呀？这个嘛苗空的路空的，那没个苗叶路的嘛呀？好不啦呀？骗你妈呀！看到我把那猪肉说到苗几个。对我特别的话没有就那东洋老起的就因为起不到给那来帮的路呗，我还来特别把比如别嘛现在呱呢，给他来吐，好个啦嘿，在吃老米路刚才抓一样的卡不拿，老米的卡最多了啊，对不对？他比路的他比呱那别嘛呗，别来吐嘛呀，澳门的地路不要家里个不那么那种。别多嘛一个个啦，说他妈的叫家哪里门前呢？我那苗空的空的嘛，那没别啥家里要没有哪里嘛的？第二个人呀不，好个，在澳大利亚他妈的那没地包过，成年的要这个拉下来嘛，养边那没说不地巴个，这个叫挖毛道，毛的你那出来一道，毛人的边来的要苗路的，邻居人到把来养。这个才把你干嘛样呢？对不啦？大家说这个土一厘米天的黑，这那个这个的卡边着养在哪天的黑，这个我这大地天的，这个么拿起来我这个我这大地也领养我边土，这个你的卡边着边米啊，这个我不地巴个说边的没读书，这个现在你干嘛呀？么路没些么个那个你要干嘛呀？这个你要叫我给。但是那一嘛出生了就出工退了，这下边人出几万都几来到大陆
the king of Queen, children not got it out. One half of the water, yeah. A Catalino. And the other thing that the heart of the water, who then not half of the not all, yeah. The Maru Baro think a million you get in a half. About that thing, Mamma can you then get you know. Oglaria. That thing and the other the marine Jamare. That are about a day to make the new giver. Benny Bobo, Benny Boma Balu, Sinamine. You put out a young fool, you jar as what Alamatale. A young young, a young Matabili matter. Need to you. Me only outline, you do Matine. Last one you know, loud wire. And do you really to know, me outline it? No more TV in the come down in water. And you told me that. Eloni, I mean, holding your a utopia. Oglaria. A unit are you know what to do. A young fool, a yara to you, a young fool, a young tool, and a movie. Only we are don't take. Pagano. Hogla, don't take what I will come down to Sadi. Pagoni Numela. Hogla Minumia or Pui. What a doctor or Vivia? What have you doing that? Hogla, what don't they all have? Tidaria, Holuya, Pidaria, Holuya, Jana Tine. Tidaria, Pidari, down the Puji, Pijinamola. Then I get all my city. It is all my city. Don't know era meaning a million people, Gitama. A great one, a human being, a Kalanamo life. A human being, a human a human being, I will not only retain it. Hey, don't take out the only they can. Hogla, they only the you know, young Polo, a Yala, a Yika, comes to Yigibi. Hogla. Gizama era Nalbita. Hogla, Yanni, era Pia Mother do the other way, or but one thing the quarter was who are there too. Hogla, we need all, Belgioro. What am Jimmy? We need me all. Chichiro Java. Dina Tira, the General Decade. She is not little Pama, but be one to 20. Tira or General Pira because Decade out, good and good at Pama Baba to 20. Get Penelombo. To what I think only really. That's another judge hanging me. Judge hanging me. To the Pelona of Metin. Who got our General T. You know, little Decade up, not going to be about 20 days. The Pagale, we in Gibale. When you live at a general, the Gita Tida, about good and good chat, long about our blue 20 days now. Hola, get better do. No need to give me to do the Pagalo. When you do, they have to give to Pawa Mano. They have to give to Pawa Mayamaria. A woman Babu, they have to give Lubawa, Hogla. Ever do the Niagara do what in the head? The young lady would in there. A choke comment she did him. Who young you very much? Who do very young? Who you? Very young. A choke Rumela. Who took over? Oh, do what? What do we do? Amagamia do what? The money blocks you up. You need to buy you to terrible. I am a new Bobby. The money to buy up. Okay. Era do yes a tanga. Yamani to Payaluma. Show them my penetrate. Hogla. Hogla, Benalo. Era do a Mulaya here, Dina Baya. Hogla. No, the Alcobro.
မင်းငါတနာလို့ပြောတာနော်ဟိုကောင်ကတော့မင်းထွက်နေပြီတော့နေမင်းပေါ်ဘုံနေနဲ့သူတို့ထင်တယ်ဟင်တော့နေမင်းနာမဲမင်းထွက်လိုက်လို့ရှိရင်မင်းတသက်တည်ဖြစ်နေတယ်ထွက်လိုက်ဟုတ်ကလားအဲဒီဘက်ကဟာကနည်းနည်းခေါင်းမာနေမယ်ထင်တယ်မဟုတ်ပါဘူးဘယ်လိုမှဒီကိစ္စကျွန်တော်မပါပါဘူးကျွန်တော်မသိပါဘူးပြောလိမ့်မယ်ထင်တယ်အေးဗျာတော့ကျမမင်းပေါ်ကြမလို့ငါတံပြားလေးကြည့်အောင်သူအားလေးနဲ့အောင်ဒီလိုလဲဆွလို့လိုက်ပြီးတယ်ကဲဝင်နောက်ပြီးခေါ်ပြန်အောင်ဒီခုနကမင်းကမင်းပြောတော့ပါလားဗျဟုတ်ကလားဒီမင်းလိုပြောနေပြီမင်းနာလိမလို့မင်းဒီချာအဲ့လိုမင်းရောက်ကိုခွဲသိရင်ပဲနေတော့အားငယ်တဲ့လူဆိုရင်တော့မျက်နှာပြတ်သွားမယ်ထင်တယ်ဟင်ကျက်ပါရင်သူကဒီလိုလားဆရာပါလားမထင်နဲ့ဒီလိုကိုဘယ်လိုတော့ဟင်ဟုတ်ကလားအဲ့တော့ခုလည်းဒီနေ့ရောက်ကိုဖိုးလို့ခွဲပြရတော့မှာဟင်သူတို့နှစ်ယောက်ဆိုရင်မျက်သားပြပြီးတော့ပဲကြည့်ထွက်နေပြီလေတော့ဒီကနေ့တော့မျက်သားပြပြီးညှိထွက်လာတယ်မနေ့ကတော့မျက်သားပြညှိထွက်လာလားဒီလိုသာသိနေနေပြင်လာဟောကျက်ပြနေတော့ခင်ဗျားတို့ဟုတ်ကလားဘယ်လိုပွဲမှာလို့ခင်ဗျားဟင်ဒီကြတော့ဟင်အဲ့ဒီတိုင်းမှာဒီထိမှုနဲ့သိမှုကိုကွဲသွားအောင်ရှုပါတယ်ဒါလည်းသူစာပြီးတော့အပြည်တယ်ရင်းကလည်းပြောခဲ့တယ်ထင်တယ်ထိမှုနဲ့သိမှုရှိတဲ့ထဲမှာဘယ်ဘက်ကိုရှုရမှာလဲတော့ဟင်ထိတာတိုင်ရှုပြီးလာတော့သူကွဲတာနှစ်ခုရှုရမှာမဟုတ်အဲ့ဒါနမကြီးဆိုရင်မင်းမကွာတယ်နွားတွေသူကသူတော့ကတပ်ပါလာလိမ့်မယ်အဲ့တော့ဘယ်ဟာနမကြီးဘယ်ဟာနွားတွေသူကသူကွဲပြီတဘောပေါက်လားဟင်သူပြောတာပေါင်းမရေးချေတယ်ဟုတ်ကဲ့တဲ့ပြောလို့ရတာလည်းသူပါလေဗျာအဖိုးယူဟင်တဲ့လုံးလို့လွယ်လာတယ်လေဟင်အဲ့တော့အဖိုးတပည့်ကကျုပ်ကိုသွဆွဲတယ်ဗျာအရန်ဖွင့်ပြီးတာတဲ့ကျုပ်ကဟင်အဖိုးဆောင်ဝင်းရဲ့ခင်ဗျားတပည့်ကကျုပ်ကိုသွဆွဲတယ်ဗျာအရန်ဖွင့်ပြီးတာတဲ့ဟိုမှာဒီလိုဖွင့်မပေးဘူးတဲ့ဟင်ကျုပ်ကရန်ဖွင့်ပေးတယ်ကြီးတဲ့သွဆွဲနေတယ်ဗျာကျုပ်ရမ်းတယ်ဟုတ်ကလားဟင်တင်ချအောင်ပြောတာလေခင်ဗျားအဲ့ဒါချုပ်ွက်တကြည်သားကျုပ်တို့ကဒီလောက်ထိပြောမခံဘူးမာစီမာတို့တရားနာတော့ပိန်ထဲမှာအမျိုးသားတွေနဲ့တန်ဃာတွေကနာပါတယ်အဲ့ဒီချိန်မှာတရားတို့အလှည့်ကြတာကတို့9ရက်နဲ့လာကြည့်တွင်ဆိုရင်ရွှေရည်ဆောင်ဆရာတော်ဥပညာသာမိကတောင်းပြီးဟောပါတယ်သူကရဟန်းတော်တွေရဲ့တောင်းကမှာလာရီတို့ဒီလာပြီးတော့တည်းလာတန်တရားကနေပြီးတော့9ရက်တိအောင်ဆိုရင်ဆရာတော်ဥပဏိတကတောင်းပြီးဟောရပါတယ်သူကအမျိုးသားယောဂီတွေကိုတောင်းပြီးဟောပါတယ်တို့ကအမျိုးသားယောဂီနဲ့တို့ဒီတန်ခါကအတူတူဟိုကွအားထုတ်တော်တဲ့ဓမ္မယုံတူတူတရားနာတော်တဲ့တင်နေတူအဲ့တော့ဆရာတော်ဥပညာပါမိလေမှာတို့တင်သေးမှာအဖောက်ဦးတစ်ထောင်ဖောက်မလို့တခါကြည့်ပေါင်းနေလားခွေနေတယ်တို့ဒီနေ့ချက်ထိုးပေါ်လေအဲ့တော့ဝလာတောင်းနဲ့ထူပြောခွေနေတယ်အဲ့ဆရာတော်ဥပညာနာမလည်းတရားဟောနေတယ်တို့ကလည်းသူတရားပဲစိုက်ပြီးတော့သူပန်ပြောတာတို့သူဘာကိုဆိုလိုတာတော့ငါပန်လုပ်နေတာတော့ဟုတ်ကလားသူကဘာကိုလုပ်နေတာတော့ဘယ်နေရာလဲရုပ်ထုတ်ပြနေတာတော့ငါပဲပဲကိုအာယုံဆိုင်လုပ်နေတာတော့သူပေါက်တင်နဲ့လက်မှတ်ကိုတပြန်တစ်ဆက်ကြည့်လို့နားကအတန်ကိုကြားပြီးသူပြောတဲ့သဘောကိုမနှောကနေပြီးတော့နားယူတယ်တတ်ထုနာကြတဲ့တရားတော့သူဘယ်တော့မှမတားမယူညကြမှာ9နာရီကြမှာရေးတာသူဘာပြီးဘာပြောတယ်ဘာဘူးဘာပြီးဘာပြောတယ်သူပြောတာလေအကုန်လုံးညကြမှာလူရင်းကိုကောက်ချချရေးတယ်ဟုတ်ကလားဗျဟင်အဲ့လိုပြောနေတာသူတရားသူပြောတာပါလားပြောမှတ်တယ်ဆက်ဆွေးကြလိုက်တယ်ညကယောဂီတို့ကိုယ်ဘက်ကလည်းတမားတွေတောင်းတောင်းထောက်နေတာမကြောက်ဘူးလားတဲ့ယောဂီတွေကြားပါလေဗျာတဲ့သူတို့ကယောဂီတို့ကြောက်အောင်ခောက်နေတာလားဟုတ်ပါဘူးဗျာယောဂီတွေကတော့သူတို့ကိုနားထောင်လို့လာတာလားတဲ့မင်းမဟုတ်ပါဘူးဗျာဒါပဲဒါပြီးသူဟောတဲ့စာဟောပါဟင်အကြောင်းရှိတယ်သူပြောတာဟင်တို့ကဒါပဲဆိုလိုက်တယ်ဒီတရားတော်ကကိစ္စမရှိဘဲနဲ့ဒီစကားတစ်လုံးကိုဒီနေရာပြောဘာသူဘာပြောတာတော့ဟင်ဟုတ်ကလားသူကတော့ကိစ္စတစ်ခုပေါ့ကွယ်သူကတော့သွားတဲ့နေရာကဥပမာပေးထားတယ်
ဘသူဒီသွားတယ်တွန်းသူရဲ့ပိုင်ရှင်တွေဘသူလဲဘာကြောင့်သွားတယ်လဲသွားဟုတ်သူ့တဲ့တတိယဒီတုံးကိုမြင်အောင်ကြည့်ရတယ်လို့ဆိုလို့အဲ့တော့ဒီမှာကြတော့ပါတော့ဘာပြောတာလဲဘာကိုဆိုလိုတာလဲဘာအကြောင်းကိုဆိုလိုတာလဲတို့ဒါကြည့်ရမှာပဲကွဟုတ်ကလားဗျာသူသိနိုင်ပညာဟိုတက်တုံးကတော့အဲ့ဒီပင်မဖျားကပါပြောလို့ငါလေးလေးနားထောင်နိုင်လေးမှသိရင်ကြိုင်မှာပေါတော့ကွတ်တို့ခွင်းတို့ခူးတို့ခွင်းတို့ဟုတ်ကလားဖတ်ရဟူးရဝင်းရအောင်းရလားဟုတ်ကလားဘူးသိရင်ကြိုင်တဲ့ပုဂ္ဂိုလ်လေးပါလဲဘယ်လိုလဲဘယ်လောက်လဲဘာကြောင့်လဲဒါမှသိရင်အဲ့ဒီလေးချက်ကိုနိုင်မှသိရင်ကြိုင်မှာလို့မှာခဲ့ဘူးလေဗျာဝါလေးလုံးနိုင်မှသိတယ်တို့ဒီတော့ဝါသုံးလုံးထင်တယ်ဟုတ်ကလားပြောလိုက်ရင်ကိစ္စတစ်ခုပြောလိုက်ရင်ဒါပါလေဘာကြောင့်လဲဘာလို့ဆိုလို့တယ်အញ្ញံတကားလည်းညာနာနဲ့နာထောင်ပါလားရုပ်တည်းဆိုရင်တော့ဟိုကကြီးပေါင်းခွေတာပဲသူကတရားနာတာပဲဟုတ်ကလားဒါလေးမေးတရားလားဒါအကြောင်းလို့ဒါပဲပြောမှာပေါ့အကြောင်းရှိတယ်တို့အဲ့ဒါပြောတာပဲလေအဲ့ဒီဆိုတာပဲဟုတ်တာပဲသူပြောတာပဲဆိုရှုွက်တဲ့ကိုယ့်ကိုရှုရင်မှသူကသူသိရတာသူခေါ်တဲ့တရားကိုဘုသူတာပြနာထောင်ပါရှုွက်တဲ့ယူမသွားနဲ့ဒီကဘုသူနဲ့စင်တာမရညာနဲ့ရသွားတာဟိုကြိုက်ရင်ဘာဝနာမရညာစားတင်းနေသွားပေါ်တာကိုတော့ဘုသူကူမချနဲ့မရဘူးဟုတ်ကလားဘာတရားဟောတဲ့တရားဘုသူတာလာနာထောင်လားဒါပရိယတိမဟုတ်ဘူးလားနာယူလာတော့တင်းလေးကျင်နေတာလေပฏิပတ်တိတော့ယောဂီတို့ဝင်ဟထွက်ဟာတယ်လေပฏิဝေးတာဆိုအဲ့ဒီတွေကထိုးထွင်းသေးတာဒါပရိယတိပဲဘုသူတာယူတာဒါသုတမယညာမဟုတ်ဘူးလားဒီသုတမယညာကိုဘာဝနာမယညာနဲ့ယူမသွားနဲ့အဲ့ကြမှာတော့ဘာမှတွေးနေတော့ဟုတ်ကလားအခုနာကြတော့ကိုတွေးတယ်ဟုတ်ကလားဟိအဲ့တော့ဟိုဆရာတော်ဘုရားများတော့သူ့ကိုအဲ့လောက်ကလေးပဲပြောလိုက်ပါတယ်ကွဟုတ်ကလားဒီမှာတော့ဒီအခါนี้ခွဲစစ်ပါထီအောင်ကိုပြောခဲ့တယ်ထင်တယ်ကွလုံးလုံးမိထင်တို့လုံးလုံးကိုမရတာနဲ့တူတယ်ဟုတ်ကလားကိုရောကြီးလုံရောအလုံးပြောလို့မရတာနဲ့တူတယ်လုံမလားဖို့တို့ကတော့တို့ပြောတာကိုလုံလုံးသွားတယ်ထင်တာပဲအဖိုးတို့သိရမယ်အပိတ်သိပြောနေတော့ဖိုးတို့ပိတ်သွားတာပေါ့ဘာဖြစ်လို့တော့ဘုရားဟုတ်ကလားအတေပြောလို့ကိုလွဲသွားတာမဟုတ်ဘူးလားဗျဟုတ်ကလားအဲ့တော့တို့ဒီနေရာမှာကိုခုံရင်းသိမဟုတ်သေးဘူးနော်ဒါဟိုအချုပ်ခန်းစစ်လေခင်ဗျားတို့ဘုသူတရှိပါလိမ့်မယ်ဗျာအဲ့တော့ဒီတရားခံကိုတရားရုံးတော့တရားခွင့်တင်မှုရတော့ကိုဖြောင်းရရဖို့ရတော့ကိုအဲ့လိုလုပ်ရတာတင်လေနှစ်ယောက်ကိုတရားစစ်လို့မရတော့တခါခွဲပြီးတော့ကိုနှစ်ယောက်ကိုတိုက်ရတာတင်လေပွဲရအဲ့လိုကဘာလို့မဖြောင်းချက်ဆိုတာအားနေတဲ့ဘက်ကရောက်မှာဗျာဒါနှစ်ယောက်လုံးပြန်ပြီးတော့ဘူးဗျာဟုတ်ညာတို့ဘာလို့တမလိရှိတဲ့ရာတော်သွားတာသွားစစ်လို့တော့ဘယ်လိုစစ်စစ်တာအိတ်တာအောက်တာသိတယ်ဗျာခပ်ပြီးပဲဘယ်တော့ပြောနောက်လိုက်ကတော့နည်းနည်းလေးသိတာနဲ့မျက်နှာပြတ်သွားမှာဗျာဟုတ်ကလားအဲ့တော့နောက်လိုက်ညာညာသိနိုင်လေးပို့ရလေးပဲခမရတို့ခေါင်းဆောင်နဲ့နောက်လိုက်ညာညာသိဟုတ်ဗျာဘယ်ကောင်နောက်လိုက်တော့ဘယ်ကောင်ရှိသွားတော့အဲ့ဒါသာကြည့်ဟုတ်ပြီဘယ်ကောင်ခေါင်းမှာလဲဘယ်ကောင်ခေါင်းပြောတယ်ကြည့်အဲ့မှာထိမှုနဲ့သိမှုအရေးအောက်မှာရှိတယ်အကြောင်းထိုးလို့အရေးကြတာအရေးကြရင်အကောင့်ဆင်းမသိခဏတို့ဟုတ်ကလားဗျအဲ့တော့ဒီနေရာလေးမှာမနေ့ကတော့တို့သံနေထင်တယ်သံနေကြရကြည့်တာရှုမှတ်ကြည့်တာလည်းဥပမာပေးခဲ့တယ်ထင်တယ်ဟုတ်ကလားအဲ့ဒီနေရာမှာတို့ဝိတက်ဆိုတာကတို့ဒီပါတော့အာယုအများကြီးတွေကတခုတည်းတော့အာယုလေးထင်ရှားလောက်အောင်တို့တင်ပေးရထင်တယ်ဝိကာရကအဲ့ဒါလေးကိုပျောက်ပြတ်မသွားအောင်ကပ်ပြီးတော့ပုတ်တိုက်ပေးနေတာထင်တယ်ဒါလေးတစ်ခုထင်တယ်အဲ့တော့ဒီဟာလေးတစ်ခုအားကောင်းကြလို့ရှိရင်ကိုယ့်လူကိုနှစ်လူအားရသဘောကျတဲ့ပီတိကိုပေါ်မလာဘူးလားဒီလိုဆိုရင်ကိုယ့်ဟာလေးကိုစိတ်ချမ်းသာလက်ချမ်းသာနဲ့လုံနေတဲ့ဖေးအောင်မရောက်နိုင်ဘူးလားဒီလိုဆိုဒါလေးတစ်ခုကိုအမှတ်တို့သွားပြီးဧကခရာကမဖြစ်နိုင်ဘူးလားအဲ့ဒီနေရာမနေ့ကရောက်ခဲ့တယ်တို့ဒီကနေ့အဲ့ဒီခါလေးကြားတဲ့ကိုအာတာပိတံပသာနောတတိမှာသုံးချက်ထပ်ဝင်မယ်အဲ့ဒါလက်သမားကခေါင်းဆောင်ကြီးပေါ့ဗျာအဲ့ဒါကတို့တိုင်နဲ့ရမအဖော်ဦးကြီးကိုတိုင်ထောင်းပြီးတော့တို့ရမကရိုက်ရမှာထင်တယ်ကွအဲ့တော့ဒီတိုင်လေးကိုသူ့ကြီးပေါ်ချောစရာကြီးတာချော
တကယ်ဖြစ်စီရဖြစ်ရဖြစ်ထွန်းတရားရှိတာထွန်းဟုတ်ကလားပြီးတော့ခဲမရလေးတွေပေးတရားရှိတာပေးအဲ့လိုထင်တယ်ဟိထောင်ပြီးတိုင်လေးအဲ့ဒီနေရာရမရိုက်နေဟုတ်ကလားအဲ့ဒါလက်သမားဆရာကြီးကစင်မောကတက်ဟုတ်ကလားတခါတော့လက်သမားလေးနှစ်ယောက်ကိုအတွင်းတစ်ယောက်အပြင်တစ်ယောက်တို့ပါတော့အဲ့ဒီဟိုတို့ရိုက်ရမယ့်နေရာထင်တယ်တိုင်နဲ့ရမနဲ့ရိုက်မဲ့ထွန်းထားတဲ့နေရာမရှိဘူးလားအဲ့ဒီဝတ်ကျင်းလေးတွေကိုဟောအတွင်းတစ်ယောက်ပြင်တစ်ယောက်ကတပည့်နှစ်ယောက်ကကင်ထားဟုတ်လေဟင်ဘာဖြစ်လို့လက်သမားဆရာကြီးတိုင်နဲ့ရမကိုဆွဲအောင်ရိုက်တော့မလို့လက်သမားဆရာကြီးတိုင်နဲ့ရမကိုဆွဲအောင်ရိုက်တော့မလို့တပည့်နှစ်ယောက်ကင်ထားတယ်ဟုတ်ကလားဟင်ကင်ထားတော့သူ့နေရာသူနဲ့သူတို့ထွေးထားတဲ့နေရာလေးကိုရမကကြာမနေဘူးလားသူ့ခဲမနာနေရာလေးတော့ဖြစ်မနေဘူးလားအဲ့ဒါလက်သမားဆရာကြီးကအဲ့ဒါငုံကြည့်ပြီးတော့ငါတပည့်တွေတော်တယ်ပြီးတော့ဟင်သူတပည့်တွေဘောအားမရဘူးလားသူတပည့်တွေတို့ကကြည့်တော့မချမ်းသာဘူးလားအဲ့ဒါလက်သမားဆရာကြီးရဲ့သူတပည့်တွေလုံနာကြည့်ပြီးတော့ဒီနေရာလေးပေါ်ကိုသူ့အလုပ်ပေါ်ကိုစိတ်ဝင်စားမလားဘူးလားမနေရဒီနေရာရောက်တယ်ဒီကနေ့အဲ့ဒီနေရာကိုလက်သမားဆရာကြီးကသူ့မှတ်နေရာလေးကိုတန်လေးတည်ပေးလိုက်တယ်ဟင်တိုင်နဲ့တိုင်လာတဲ့တို့ဘာလို့ဆိုရင်10ပတ်လေလောက်ရှိမလား10ပတ်လေလောက်ရှိမလားကျောင်းဆောက်ကြည့်ဦးကြီးရင်ပေါ့လေဒီရင်လည်း4ပတ်လေနဲ့ဆောက်ကြပေါ့ထုတ်ရအလားသားဆိုရင်5ပတ်လေပေါ့လေဒါတော့ခင်ဗျားတို့ဆောက်နိုင်တဲ့ဆောက်ဦးပေါ့ဟုတ်ကလားအဲ့ဒါလိုက်ရင်တော့တန်ငါရော10ပတ်လေ10ပတ်လေဆိုရင်5မှတ်တန်နဲ့ချမှာထင်တယ်ဖို့ချပါတော့တန်တယ်တော့ချမှာဖို့ဟုတ်ပါမလား10ပတ်လေ10ပတ်လေဆိုရင်ဟိုကလည်း7နှစ်လောက်နဲ့ရမထားမှထင်တယ်ဗျ10ပတ်လေကိုခင်ဗျ4တိခွနဲ့ထားမှာလားဘယ်လောက်နဲ့ထားမှာတော့7နှစ်ဟုတ်ကလား7နှစ်တကောင်းနဲ့ထားမှာအဲ့တော့ဟိုနှစ်လမ်းမှရမကယူမှာနော်ဟိုတိုင်လေးကိုဘယ်လောက်ဝင်ရမှာတော့ဟုတ်ကဲ့ငါလည်းမနေရပါမလားသူကြရဘူးလားဟုတ်ကလားမူရင်းမလားလုံးပါကြတယ်လုံးပါကြတိုင်းဘယ်လောက်တော့ဘယ်လောက်တော့ဘူဒူဘယ်လောက်တော့မလို့ခင်ဗျအဲ့ဖဲလည်းမဟင်ဟောခင်ဗျလိုင်းနာထလိုက်လားလိုင်းနာထလိုက်လားဟင်ဆယ်လမဘူဒူနဲ့ချာမှာပေါ့ခင်ဗျပြောတဲ့ကိုဟင်အဲ့တော့လည်းချမှာရမှာတင်တယ်တို့ဒီနေရာတော့တန်တယ်ဥပမာပြပါဟုတ်ကလားအဲ့တော့လည်းတမကြီးကသိချလဲချသူတကယ်ကြီးလောက်တာကြည့်ပြီးတော့သဘောကျနေပြီဟင်ကင်ထားပုံလေးတွေလေငိမ့်နေပြီဟုတ်ကလားဟင်အသေးအောင်အသေးရောလေနှစ်ယောက်လုံးကင်ပေးထားတန်ငိမ့်နေပြီအဲ့ဒါလေးကြီးခေါင်းတင်းငင်းနဲ့လက်သမားခေါင်းပေါင်းကရိုက်တော့မှဒီကနေ့ဟုတ်ရောဟင်တိုင်နေရမှဒီကနေ့ကပ်နေအောင်ဟုတ်ကလားမှန်ရောထဲတဲ့ကိုထွန်းပေါက်ပြီးတော့ထဲတဲ့ကအသားကိုထိအောင်လိုက်မှဒီကနေ့ဟုတ်ကလားဟိအဲ့တော့တန်လေးကိုမှတ်ထူတဲ့နေရာလေးကိုတန်လေးကိုသွားပြီးလက်ကလေးနဲ့ကပ်ပြီးတော့မထိလိုက်ဘူးလားထိလိုက်တယ်ဗျာဟုတ်ကလားဗျာဒါပြီးတူချက်မပေးဘူးလားပေးမယ်ဗျာဟုတ်ကလားအဲ့ဒီတူချက်ကရိုက်ခါကကိုတဆွေးချမှာလားလက်ထနဲ့ချမှာလားရိုက်ခါကလေဆွေးချလိုက်ပါလားဗျာဘာဖြစ်လဲဟင်ဟုတ်ကလားတိုင်းဘယ်လိုလုပ်မလို့လက်စာလေးနဲ့ဗျဟင်တလက်မလောက်ကိုခုနကရှင်းနေတဲ့မှာတလက်မလောက်ဝင်သွားရင်မင်းတို့ချဟုတ်ပြီချဘလောက်ပဲလို့ရှိသေးမှတင်တဲ့တန်းတို့လက်ကလေးကကတ်ထားဟုတ်တယ်တို့အဲ့လိုလေးရိုက်လိုက်ရင်ခုနပြတဲ့သူအရှိနေရာတိထိမသွားဘူးလားထိသွားရင်ကတ်သွားရင်အဲ့ဒီတိုင်နဲ့အဲ့ဒီရမပြီးပြီကြခင်ဗျားတို့အပေါ်မှာဆင့်တင်ပြီးလူနေုံမရှိဟုတ်ကလားဒီနေရာလဲတို့အာတာပီဆိုတဲ့အကြောင်းညဆိုင်အားဒီကနောက်ကလက်ဒီကြိုက်ထားတဲ့လက်ခဲပြဟင်တတိဆိုင်အားဒီကဘယ်လောက်တော့ချလမလားဘယ်လောက်တော့မမလားဟင်တတိကလေအခမရတို့ကိုချလမလောက်တုတ်ပလားချေးပလားဒါနဲ့ရောက်မှာဘူးဟိုကဘယ်လောက်တော့
shipade tagine piro le wala te dala dirula tagna te dala lu te dama gula ayinya ko ka biru tanga benero pamabila tanga nyabia ogala knaru tanga benero ogala yo tanga go ji la de la hobi benero duဟုတ်ကဲ့ဟိုကခံထားတာကပြေလို့ရကိလေသာကမာကျော်အတော်ရနဲ့ထွန်းပေါက်နိုင်မှုဟုတ်ကလားအဲ့တော့ဒီနေရာဥပမာပေးလို့တာတော့တတိခုနကရှိတာလေတန်လေးထင်တယ်လေနောက်ကလက်သမားကတူကဝရိယကျောင်းရပိုက်အားထင်တယ်လေဒီတန်ပေါ်တာတော့ကိုသူရိုက်ပြီးရမှာဘယ်လိုသူရိုက်တာတော့တန်သွားပြီးရမှာတန်ပေါ်နိုင်တော့သူရိုက်ပြီးရမှာအဲ့တော့ဒီဟာလေးကိုသိဆုံးတော့အပိကအားလေးဆိုတာကအမေးရှိနေရမှာထင်တယ်ဟဲ့လက်ကလေးနဲ့ခုနတန်ချောင်းလေးကင်ထားသလိုဟုတ်ကလားအပိကအားပြင်လို့တဲ့တမ္ပရာတော့ကောင်းကောင်းကိုကြရပြရမှာထင်တယ်ဟင်အဲ့တော့လက်သမားမှာရှိနေတဲ့မျက်လုံးကခုနကလက်ကလေးနဲ့ကပြီးတော့ငါသားမီးတလက်မဝင်သွားပြီးတလက်မကွဲဝင်သွားပြီးနှစ်လက်မဝင်သွားပြီးဟောရမတော့ဖောက်သွားပြီးသုံးလက်မဝင်သွားပြီတိုင်လဲကိုတစ်လက်မရောက်သွားပြီဟောလေးလက်မနှစ်လက်မရောက်သွားပြီဟောငါးလက်မသုံးလက်မရောက်သွားပြီဆိုတော့နောက်ကနောက်ကထက်ချက်မကွာလိုက်နာမဟုတ်လားအဲ့ဒီတိုင်းပေါ့ဒီမှာလဲအာတာပိတံတန်တော့တတိမသုံးချက်ဟုတ်ကဲ့အဲ့တော့မနေ့ကတော့လို့ရှုပ်ကလေးကိုတဲ့နေပြီရှုပ်ကနမသိလေဘုရားကဝိတ္တကလည်းခုနပြောလို့အာယုန်တစ်ခုတည်းတင်ပေးလိုက်ပြီးဝိသရာကလည်းတခါတည်းအဲ့ဒါလေးကိုတခါတည်းအာယုန်ကွာမတော့အောင်ကိုတခါတည်းကပ်ပေးနေပြီတပည့်ရောက်ထင်ဟိဒီကနေ့အာဒါပိတံမရာနောတတိမှာတတိကအဲ့ဒီရာသူစိုက်ကလေးထင်တယ်တို့တော့ငါးမတန်တော့ခမညာတို့ဆေပေါကူနဲ့မရိုက်နဲ့နော်ပြီးတော့ဖျောက်ခါထဲမဲ့မှန်ပေါကိုခမညာတို့သုံးနဲ့မခွဲနဲ့တန်နဲ့လည်းမရိုက်နဲ့အိုးဟုတ်ကလားဗျဖျောက်ကရိုက်မဲ့ဟိုတန်ဟိုဒီသားတော်ကိုဘာတန်လေးမှာတော့ဒီဖို့ဟုတ်ကဲ့ဟုတ်ဒါရင်းနေကမှုပြီးတင်ကြတော့ဘုဖို့အမှန်လည်းရိုက်မှာပေါ့ဘာလို့ရိုက်ပါတော့အငါမနဲ့ချဟုတ်ဗျာနေ့တက်လည်းမဟုတ်တို့ပါတော့ဂျားကိုလိုက်မယ်ကိုရင်ဟောဟုတ်ကလားဂျားတော့ကိုဒီသားလေးကြီးကိုတန်လေးကြီးအဲ့တော့ဖို့ဒီမှန်ပေါင်းဟိုအလကလေးနဲ့ရိုက်မှာမဟုတ်လားနှစ်ပေါင်းဒီနဲ့ချမယ်ဘယ်လိုဟန်လို့ဘယ်လိုနဲ့ချမယ်ဟုတ်ကလားသူ့တန်နဲ့သူ့လူတွေကြည့်ကြအောင်ကိုရိုက်မှန်ပေါင်းလေးကြည့်ကြအောင်ငါကမှန်ပေါင်းလားဟုတ်ကလားနှစ်ငါမူလားနှစ်တလက်မာလားသုံးနှစ်လားလေးသုံးလားရှစ်နှစ်လားကိုဟာဘူးလည်းတန်ကြည့်ကိုတန်နဲ့ကိုကြည့်ရိုက်ဟုတ်ဗျာတော်နေငါမတန်ခြေပေါင်းသူနဲ့ချလို့ကိုတော့ခိုင်းလို့လည်းလည်းလည်းမချတော့ဟုတ်ကဲ့ဗျာဟင်ဘာမလဲလာဘူးဘာမလဲဘူးဟင်ဟုတ်ကလားအမအေးအဲ့ဒါဘယ်လိုလဲဘယ်လိုလဲဘာမဟုတ်လို့လားဗျာခင်ဗျာမဟုတ်ပါဘူးခင်ဗျာသူ့ကိုလက်မထူမီလို့တော့ဟောမတူပါဘူးခင်ဗျာအဲ့ဒါတော့ဟင်ဘုရားမြတ်တော်ပြည်လာတော့ဒီပါလေဟုတ်ကလားအဲ့တော့ဒါလေးနဲ့ဥပမာပေါ့လေကြားတဲ့ချိန်လေးပေါ့သူ့ဘုရားလက်ထက်ကပဏိတပါမလီဆိုတာရှိအဲ့ဒါကရှင်မသာရိပုတ္တရာရဲ့တပည့်ချင်းခုနှစ်နှစ်သားလေးရှိသေးတယ်တော့လောကပါတဲ့ပါရမီဟုတ်ကွအဲ့တော့ဘာဝနာပေါင်းဝင်နေဆိုတော့လူပြောလိုက်တော့အဲ့တော့အဲ့ဒီဘာဝနာပေါင်းဝင်ပြီးပထမနေ့ပါပဲအဲ့ဒီသူမိဘရွာကိုသုံးရသွားရှင်မသာရိပုတ္တကိုရောကြီးရှိတာဗျသူကနောက်ကဗျလိုက်အဲ့တော့လေသမားတယောက်ကဒီဘက်မှာဒီရီယာရှိနေတယ်ဗျခုဘက်မှာရေမရှိဘူးဗျအခုကိလို့တို့ရေသုံးသိရှိတာမဟုတ်ဘူးဗျအဲ့တော့ဝေရေရှိတဲ့ဘက်ကကိုရေမရှိတဲ့ဘက်ကိုလိုချင်တော့ပြန်နေတူပြီးတော့ဆွပြီးတော့မြောင်းရပေးနေတယ်ဟုတ်ကလားအဲ့ဒါကြည့်ပြီးတော့ပဏိတတာမလဲဆိုဘုရားအဲ့ဒါဘာလို့ထားတော့အဲ့ဒါမရှိတဲ့ဘက်က
မရှိတဲ့ဘက်ကိုရှိတဲ့ဘက်ကရေကိုပေါက်ပြားနဲ့တူးပြီးတော့ကိုရေတွေ့ပေးနေတာကွအရှင်ဘုရားတက်မဲ့ရေကိုဒီလိုတွေ့ပေးလို့ရသလားမေးတယ်တဲ့ဘယ်ညာမျိုးမဆိုပြုတ်ပြင်ပေးရတာပဲပိုင်းတတ်တာနဲ့အဲ့ဒီမှာတရားချက်ပါတယ်ဟုတ်တက်မဲ့ဖြစ်တဲ့ပြည်စည်းတော်မရှိတဲ့ဘက်ကရှိတဲ့ဘက်ကိုပေါက်ပြားနဲ့ရေတွေ့ပေးလို့ရသေးရင်ငါတက်ရှိတဲ့ဟုတ်ကလားအာယုငါးဘက်ပဲရောက်နေတဲ့စိတ်ကိုလည်းပဲအာယုငါးပါးဟိုတို့မရောက်တဲ့ဘက်တဲ့နိဗ္ဗာန်ဘက်ကိုဒီတတိပေါက်ပြားနဲ့ပေါ့လေတတိစူးစိုက်အားနဲ့စိုက်ပြီးတော့ငါညောင်းညာပြီးမယ်တဲ့သူဆုံးဖြတ်ချက်တန်ရှိတော့ကြည့်ကြတော့ဒုတဲရတူပါလိမ့်မယ်ပြဟိုတို့ဒူးလေးလေဟိုဝါများနဲ့ကြည့်ရတာတဲ့အဲ့တော့ဝါများနဲ့ကြည့်တော့အဲ့ဒီဝါများလေးကဝါကိုလုံထားတော့လူတွေမဖြောက်ဘူးပေါ့ကွအဲ့ဒါလေးကိုလေးသမားတယောက်ကတို့ဘေးမှာမီးပုံကြီးပုံပြီးတော့အဲ့ဒီညကိုအပူပေးပြီးတခါတည်းကိုကောက်တဲ့နေရာလေးကိုအပူပေးဖြောင်းလိုက်ဟုတ်ကလားမျက်စိလေးကိုတစ်ဖက်မှိတ်ကြည့်လိုက်ဟိုဘက်ညာတယ်ဒီဟိုဘက်အပူပေးလိုက်ဖြောင်းလိုက်နဲ့ဒီညကိုအပူပေးပြီးဖြောင်းတော့ရပြီလေအဲ့တော့ရှင်ပြအဲ့ဒါဘာလို့ထားတော့သူကမျက်စိစူးစမ်းနာစူးစမ်းဆိုတော့သူ့ပတတ်တယ်စူးစမ်းနာပေါ့ကွစူးစမ်းတော့ပညာရတာပေါ့ကွအဲ့တော့ဒီမှာတာရိပုတ္တကိုတော့ကြီးရဖြေတယ်အဲ့ဒါကောင်းနေတဲ့ညကိုအပူပေးပြီးဖြောင်းတာကွအရှင်ဘုရားတက်မဲ့ဖြစ်တဲ့ဖြာဟိုညကိုဒီလိုပူပေးပြီးဖြောင်းရပါတဲ့မိတယ်ဟဲ့ဘယ်ရာမျိုးမထူပြုတ်ပြင်ပြီးရပြီတဲ့ဟုတ်ကလားအဲ့တော့ပဏိတပါမီးရတခါတရားချက်သွားကြတယ်ဟိုကောက်တဲ့တက်မဲ့ညတော်မဲ့အပူပေးပြီးဖြောင်းရသေးတာငါသိရှိတဲ့ဟုတ်ကလားအဲ့တော့ငါမှရှိနေတဲ့ဖိတ်ကောက်ကြည့်လို့မိစ္ဆန်တိလို့ဘက်ကိုတစ်ဖြောင်းရင်းရအောင်အာတာပီတောင်းရအပူအပိတ်ငါဖြောင်းနေတဲ့ဟုတ်ကလားဗျတန်ရှိကြရောရှိကြတော့သူဒီဘက်တော်ဝါခေါ်တဲ့ဒီကိုလှဲဝင်ကြီးတွေကိုဓာတ်နဲ့ရှင်းတာကိုယူရလို့ခေါ်တာယူရပုံစံကြလေသူကြတော့လွယ်ခုတ်လို့ရသလားမရဘူးဟုတ်ကလားဗျကပ်ပြီးတော့ဓာတ်ထက်ကလေးနဲ့ကပ်ဖြင်းရတာထင်တယ်ကိုယ်ဒီကပုံစံကြလေတို့ဘာလို့လဲပင်နေတတ်တဲ့နေရာကိုအာဝေးဝင်ကြလို့ပြောင်းတယ်လေကျင်းသွားလို့ရမလားပြေသွားလို့ရမလားရဘူးနေရာတကြဖြစ်အောင်ဟင်ပြတို့ဘာတော့ဟိုဘာခေါ်တော့ကိုလဲအပေါ်ဟာတပ်ထားဖို့လေဝါလေးတစ်ခုလားဟင်အေးအဲ့ဒါထားဖို့ရနေရာတကြအနန္တတို့ရတာမဟုတ်လားသူဒီကပေါ့ကလေးနဲ့အတိုက်ဖြစ်အောင်လေထိုးတံလေးတွေနဲ့အဲ့လိုလုပ်ရတာအဲ့ဒါလေးကိုကတ်ဖြင်းနေတာကြွားတွေ့တယ်အဲ့တော့မေးတာပဲရှင်ဘုရားအဲ့ဒါဘယ်လိုထောက်ပေးအဲ့ဒါကခုနပြောတဲ့ကောက်နေတဲ့ဟာကိုပုံစံကြဖြစ်အောင်ဓာတ်လေးနဲ့ကပ်ပြီးတော့ယူနေတာကွမေးအဲ့တော့ရှင်ဘုရားတက်မဲ့အဲ့လိုကောက်နေတာလေးကိုပုံစံကြဖြစ်အောင်ဒီလိုယူပြီးလို့ရသလားမေးတယ်ဘယ်အရာမျိုးမဆိုပြုတ်ပြင်ပြီးရတယ်တဲ့အဲ့တော့ဘာနဲ့တောင်းနဲ့တရားပို့ထက်လာတော့အိုးတတ်မဲ့တောင်းမဲ့အဲ့လိုပြင်ပြီးလို့ရသေးရင်နဲ့ငါပဲရှိတဲ့ဟုတ်ကလားဒီငါရဲ့ပုံစံမကျစိတ်ကိုလည်းပဲပုံစံကျစိတ်ဖြစ်အောင်အပီလေးနဲ့ကပ်ပြီးတော့ငါပြုတ်ပြင်ပြီးတဲ့ဟုတ်ကလားအဲ့လိုထုံးကြပြီးဘုံကန်တော့ထက်မသွားဘူးတပိတော့ဒီကားရပြမယ်ဒီမှာတာရိပုတ္တကြီးကိုတော်ကြီးတော့ခါကြကနေပြေးလိုက်တာပေါ့ကွယ်ရှိခိကတော့တန်ကောက်လို့ခေါ်တယ်ပေါ့ပြေးလိုက်တယ်သူတို့ဟိုဆရာတပည့်ကျောင်းပေါက်သားလေးကိုတူတူနေတာကိုအပြန်သွားရောအပြန်သွားပြီးကျောင်းလည်းရောက်တကားဖွင့်အဲ့ဒါမှတပိတ်ကူဘေးနာချပြီးတော့ဒီတရားမရရင်ငါမထတော့ဘူးဆိုပြီးခုနသုံးချက်နဲ့ထင်တယ်အာတာပိတမသာနောပฏิမာပဲမဟုတ်လားအဲ့ဒါနဲ့အာထုတ်ပြီးရအဲ့တော့ပြင်းပြင်းထန်ထန်ဓမ္မရမထဘူးဆိုတဲ့ရေတော့ဝရိယထင်တယ်ဒါတရားအာကောင်းလို့ဝရိယအာကောင်းတာမဟုတ်လားအဲ့တော့တရားမင်းကြီးမနေတာဘူးဟိုကနေမထိတိုင်းမထိဖြစ်နေတယ်ဒါဖြစ်ပါမလို့ကြည့်တော့ပိုင်းတာတာမလို့ဒီနေ့အဟုတ်လုံးနဲ့နေပဲဟင်ဒီအဟုတ်လုံးနဲ့နေပဲအဲ့တော့ငါတောင်းတာကငါကူညီဖို့လိုအပ်တယ်ဆိုတော့အဲ့ဒီမှာနာမည်လေးပါခေါ်ပြီးတော့အရာတော့နာမည်လေးလေအဲ့ဒီကြောင်းလေးကိုသိရွက်မကြွရအောင်ကြောက်ကြက်မကြောက်အောင်အရှိဘက်နကအရှိဘက်တော့တောင်ဘက်နောက်ဘက်အလေးဘက်ပေါင်းခိုင်းတာပေါ့လေစောက်ခိုင်းနေကြဟင်ဒီရွက်ကြီး6ဆိုရင်ဟိုမှာအာယုပြတ်သွားမှာဆိုလို့လေ
จะแถวโน้ตติดพิมพ์ออกมาบุละนี่แต่ข้าจะจำเนี่ยลีนาตาเลยก็ลีบุตรนี่ยามยาจีมาตั้งในควันนี้เนี่ยโอ้กละเอลลีนาตาเด็กลีบุตรเที่ยงบิโลอาเตะโอ้ยะลีนาตาเด็กนี่มวยวันกุโรดีทุ่งนาตรงหาวูเอลลีบุตรสวยเขาองค์ว่าเอลลียามวยกูไม่ได้ไหนเดี๋ยวสวยท่าอะไรวะเลยโอ้กละจ้ะเอลลูกเยอะเอลลีเอกุลีปีมันบิโลตัวก็มียากละตัวไม่รู้ชิมาตาริบุตรกุโรจินาดิปันดาตามนี่ดิกิฟ้ามาปีกิวิลาลูแต่เราพูดในดูจู่ๆนี่มีไปหัวมาตั้งเช็คให้มีมุกเก็บว่ามาหูเท่านี้เลยติดก็ว่ามาหูพวกเราเราจะกาปองนี้กูกายาจีมาท่าเลยเดี๋ยวจะจ่ายยาเลยเงื่อนตรงไหนจู่ๆนี่มันมีองรู้เลยจ้ะเราพยายามจะทำงานเนี่ยไม่จีนี่เราบันดาตามนี่ห้องเล่นนี่เราไปถูกเราพยายามเลยมันนี่ด่าปุ๊บจ้ะชิมาตาริบุตรยุคที่เรามาตัวจ้องเชียนี่สิ่งอย่างเจ้าปีศาจเนี่ยเราบันดาตามเนี่ยวันดูเลยท่าแต่ก็เราวินเดพวกเราเราวินเดดูมาเลยเด็ดใช่ไหมข้าจะที่มักลินเดวินนาลินเดตะคาร์ไฟยาตัวองอัฐรีบีออกเป็นลังบีเดลูกเลยเราก็ต้องยาไปอาตัวอะไรตัวต่างๆลินเดพี่ตัวอะไรที่ไหนที่ดาวเดียวเรามาเทบีเลยဒီတတိကထုတ်ဖို့ပြီးတော့လိုက်ပြီးနေတာမဟုတ်လားဒါနဲ့မှားလိုက်တာသူကြီးဆန်းကြီးမအားကောင်းထုတ်ကြတာတမာရီအစစ်စစ်တက်ဒုပြရဝိဒသနာညာအစစ်စစ်တက်ဒီတော့ထက်မင်းညာနေကိုရောက်နိုင်ဘူးအဲဒီမှာကရှင်မာတာရိပုတ္တရာရဲ့ကြွားလာရောဖျားလည်းမနေတာဘူးဖြီးပြီးတော့မရတာတာရိပုတ္တရာဘယ်ကပြန်လာတော့တကယ်ကျော်ဆွဲရပြီဟိုကပြီးအောင်လေဖျားလည်းနေတာဘူးဗျဆုန်းငံကပြန်လာပါတယ်ဖေဟာဆုန်းငံကဘာရခဲ့လို့အာဟာရရခဲ့ပါတယ်ဖေဟာအာဟာရကဘာဆောင်လို့ဝေဒနာကိုဆောင်ပါတယ်ဖေဟာနဲ့သူတို့ချင်းချင်းအမေးဖြေလို့တာဒီကကြားလဲကြားတယ်ပြီးလဲပြီးနေတယ်ဟုတ်ကလားဒီကဟိုဘာလို့သောတာဝိညာဉ်ကသောတာပြီးပြီးနေပါလေဒါလည်းပြီးလဲပြီးနေတယ်ဒီကဖြစ်ပြလဲရှုနေတယ်ဟိုကအမေးဖြေကိုသဘောပေါက်ပြီးဒီကနေရှုတာတခါတည်းယာနာဖြစ်သွားတာဟုတ်ကလားဗျတကယ်လို့တော့ဖျားလည်းမနေတာဘူးတရားလည်းမနေတာဘူးသူ့အတွက်သူကလည်းမနေတာမထိုင်တာလို့တော့တာထင်တယ်အခုဒီဟာလေးတွေကနေတာသလိုနေပြီးကိုရဖို့ရလေးနေတာသလိုလေးနေတော့ဖျားလည်းနေတာကြီးခင်ဗျားတို့တရားလည်းနေတာကြီးဟုတ်တယ်ကိုယ်ရရမှာကိုရဖို့ဒီပဲလို့လို့တော့ဘဝသိကိတ်တော့နည်းနည်းလေးပြင်လိုက်ကြအောင်သူဟုတ်ကြတခါလီတိုင်လေးတွေတခါလာလို့နည်းနည်းလေးရွှေ့လိုက်ကြအောင်ဆိုအဲ့လိုမနေတာမထိုင်တာလို့ကနေတာတူလေးလားခင်ဗျားတို့ကကိုရဖို့တော်နေတာတူလေးလုပ်နေရင်တော့ဖျားလည်းခင်ဗျားတို့အနေသာကြီးပဲကြတရားလည်းအနေသာကြီးပဲကြဟုတ်ကလားဘယ်လိုဒီကေတော်ကြလို့ပေါ့